က်ပြီးတော့နောက်တစ်ယောက်တက်လာတယ်နောက်တစ်ယောက်တက်လာတယ်ဘယင်ကဘာဖြစ် detestable တဲ့ဘာဖြစ်သွားပိုရေးဆိုးတဲ့ဘယင်ဖြစ်လာဒါဆိုရင်ဒီဘွားကြီးအသက်ဘယ်လောက်ရှိသွားမလဲခံမှန်းကြည့်လိုက်အသက်တွေဘာတွေတွက်ချက်ထားတာစားတော့မပေါ့သို့တော်လည်းပဲ very age ဆိုတာနဲ့နော် infancy ဆိုတာနဲ့နှစ်ခုကိုခံမှန်းကြည့်လိုက်တော့73 45နှစ်ဘဝလောက်ကနေပြီးတော့အသက်80လောက်အထိဆိုရင်အဲ့ဒီတန်းပြည့်ရဲ့သိုးသွမ်းတဲ့မင်းဆက်ဟာနော်နှစ်ပေါင်း60 90လောက်ရှိသွားပြီတော်တော်ကြာသွားပြီနော်အဲ့ဒါဗရမမင်းပြန်မှတ်လိုက်ပါတယ်လေအဘောမင်းနေပါသိုးသွမ်းရုပ်မာသောမင်းတပါစူတောင်းပြည့်တယ်အဲ့ဒီမင်းကိုတပ်ဖြတ်ပြီးတော့အနိုင်ချင်းနတ်တက်လာတာကဗာမင်းလေDetestable tyrant, so tan yung mare. Apo ma, o yuik sore kong tela. Ose him se, dukore nga boso ni re. Eta ya, nga su daung yang yore. Ni si tuwe su daung ni yara be di fwa yi ali. Mani ya fwa yi, ira di siya malo na no. I offer my bones for his death also.Detestable တဲ့ပိုးဆိုးတဲ့ဘယင်သေးဖို့လည်းပဲမလုပ်ပြန်လဲစူတောင်းပြန်တာပဲတဲ့ဆိုတော့အပြိုးဝင်စားဘွားကတောင်းလိုက်ရတဲ့စုမရောက်နေဘူးရှင်းစေကြောနေနော်အဲ့တော့ဘာဖြစ်လဲဝိရှင်ဝရ in like a manner answer but we have a sense had it was that and then he တို့တရားဘာလဲဒီတက်စတေဘယ်ဆိုတဲ့ဘယင်ပိုဆိုးတဲ့ဘယင်အိမ်ပါစေလို့ဆူတောင်းတော့အဲ့ဒီဒုတိယဘယင်လည်းတည်သွားပြန်တည်သွားတာတတိယတယောက်လာပြန်ရောတတိယတယောက်ကိုအဖွားကြီးကဘာပြောတော့အောင်မလဲ I offer my bones for his death also ဘုရားဝါယာ in like excrement စကားတော်လုံးပြန်မမေ့နော်ပြန်မမေ့စီတဲ့အပေါ်ပင်လေးပဲဘာဖြစ်သိုးသွမ်းရုံမှာတော့ဒီတက်စတေးပဲပိုရွေးသိုးတော့နည်းနည်းဒီဂရီမြင့်လာတတိယကျတော့အဆိုးဆုံးဖြစ်တော့အဲ့ဒါကဗရဲလေဟမ်ไอศกรีมအဲ့တော့မှဘွားကြီးကဘယင်ကြီးကိုကြည့်ပြီးတော့လက်ညှိုးထုတ်ပြီးတော့ပြောတယ်Was tyrant then he? This is craven monster is yourself. So don't go ha me me. But you need a little bit of a so don't tell you a so don't go ha me me. So don't. But you know, you're going to be able to do it. See it. Ha, deep why you not think about it. Not be a man. Not be a man. A so don't go ha deep why you're going to be.သီးသွားဆိုတော့ပြိသတ်အဲ့ဒီမှာမှဘယင်ကမေးတာနော် Whose life I have prayed for less if it be possible ပြင်များပြင်နေမယ်ဆိုလို့ချင်း you should be succeeded by one even more wicked မင်းကိုအနိုင်ကျင့်ပြီးတော့များနောက်ထပ်မင်းတယောက်များပေါ်လာဦးမယ်ဆိုလို့ရှိရင်More wicked. But it. Only boy is so red. Sadota akong lama solo. Boy is so red. Sadota akong de lama solo. Sadota minama de lama solo. The so don't win even the yazi do. Why is so long? So don't we go. But it. That she won it. None that she would jam up. So don't they.စတုဒ္ဓတယောက်တက်လာရင်ဆေစလီကျွန်းပေါ်မှာလူချမ်းမှာမဟုတ်တော့အဲ့တော့ဘယ်တော့ကောင်းတယ်လဲလို့ဆိုတော့အင်္ဂလိပ်စာသင်တာကိုနော်သူတို့ရဲ့သင်သီးတွေကဒီလိုစလုံးတွေကိုဒီလိုစတိုရီတွေ history တွေသမိုင်းတွေဘာသာရေးစာရန်းတွေနော်သူတို့သင်ကြားသွားတယ်စနစ်ဘုန်းကြီးတက္ကသိုလ်မှာတော့ဒါနည်းနည်းစပြီးတော့သင်နေတယ်သင်ရတာမခက်ပေမဲ့နားထောင်တဲ့တပည့်တွေမှာဒါအခက်ခဲတော်တော်တွေ့တယ်သူတို့စာအများကြီးဖတ်ဒါဆိုလို့ရှိရင်အလွန်ရှိကြတဲ့အင်္ဂလိပ်စာနော်အခရစ်နှစ်ဘယ်လောက်လဲ1800တုန်းကရေးတဲ့စာဖတ်ရတာတိတ်ခက်အ
အဲ့ဒါပရိသတ်နဲ့လည်းသွားပြီးစလုံးသုံးလုံးတစ်ဗားတယ်လေအပေါ်မင်းနေပဲသို့တော့နေ့ကဒီတက်စတေးပဲပိုရင်သို့တော့တတိယအိတ်စကရေးပဲအစိုးဆုံးဖြစ်တော့ဆိုရဲအပေါ်မင်းနေပဲကိုကမြန်မာသရင်ကောင်းမဲ့ဆူတောင်းတယ်သူ့တတ်ပြီးတော့နောက်တရတက်လာတယ်ဘာဖြစ်နေလဲဒီတက်စတေးပဲပိုဆုံးနေတတိယဘရင်ကလည်းသေပါသေးဆူတောင်းတော့သေသွားပြန်ပြီအဲဒုတိယဘရင်ကိုသေးပါသေးဆူတောင်းတော့ဘာဖြစ်လဲသေသွားပြန်ပြီတတိယတက်လာတဲ့ကောင်ဘာဖြစ်လဲပူဆုံးနေအဲ့တော့ဘွားကြီးကကြောက်သွားပြီဆူကိုမတောင်းရတော့သေပါသေးဆူတောင်းတော့သေတဲ့သေနဲ့တက်တက်လာတဲ့ကအဆိုးရည်ဖြစ်အဲ့တော့ဘာတောင်းမောင်မင်းကြီးသားတို့သက်ရှိကြပါစေဆူတောင်းပြောင်းသွားပြီတဲ့ဟုတ်လားအဲ့တော့တိုင်းပြည်ကိုလဲ့လဲစုံစမ်းနေဆိုတဲ့ကိစ္စဘရင်ကိုယ်တိုင်စုံစမ်းနေဆိုတဲ့ကိစ္စဇတ်တော်တွေထဲမှာရှိသလိုပဲကမ္ဘာသမိုင်းတွေထဲမှာလည်းပဲရှိဘူးတဲ့ဒီနှစ်ခုကဘုန်းကြီးတော်ကွန်ပယ်ရလောက်ပြဇတ်တော်တွေထဲကဘရင်များရဲ့တိုင်းပြည်လဲ့လဲစုံစမ်းတာနဲ့ဘုန်းကြီးတော်ကမ္ဘာသမိုင်းတွေကဘရင်တွေတိုင်းပြည်ကိုလဲ့လဲစုံစမ်းတာနဲ့စုံစမ်းတာချင်းတော့အတူတူပဲဘုန်းကြီးတော်ပြိသတ်ဒါပေမဲ့ရလိုက်တဲ့သင်္ကန်းစာကဘာရသွားလဲခုနကဇတ်တော်တွေကဘယင်တွေလှည့်စုံစမ်းတော့ဘာရသွားလဲဂတ္တိတိရသွားကိုရမဒံဝတိဆရာဆိုတဲ့ဘယင်ကြီးရဲ့အကြောင်းကိုလှည့်လေစုံစမ်းတော့ဘာရသွားလဲနော်အော်ဆူတောင်းပြောင်းရမယ်ဆိုတဲ့ဥစ္စာလေးဒီမှာရသွားတယ်အဲ့ဒါလေးဘုန်းကြီးတို့က abstract ပေါ်လေဒါလေးထုတ်ပြအဲ့တော့ပါပြောကတေသည်ဆိုရဲဘယင်အဲ့ဒီစာရသွားတဲ့ဘယင်ရွှေနန်းတော်ရောက်ဘယင်လည်းသခိုးဘယင်ကလွတ်တယ်မဟုတ်လားအေးအဲ့တော့ခုနကဟိုဘယင်ချန်ချန်နေတာလေးတခုရှိဘယင်30လုံးလုံးဗာရေးကြီးလဲဆိုးရည်ကြီးပဲအဲ့ဒီဘယင်မင်း30ကိုမိလိုက်တဲ့ဘွားကြီးလည်းပဲပြုံဝင်စားဘဝကနေ80လောက်ဆိုတော့အဲ့ဒီတန်းပြည့်ရဲ့သိုးသွမ်းမှုကနှစ်ပေါင်းဘလောက်ရှိမလဲ။နော်60ကျော်ဖြစ်မယ်။အဲ့တော့ဒီဘွားကြီးစုတောင်းကနှစ်60လောက်တောင်းလာခဲ့နော်။ဘာဖြစ်လဲ။စုတောင်းပြည့်တယ်စုတောင်းပြည့်လေဆိုးလေပဲ။အဲ့ဒါကြောင့်ဘွားကြီးမလုပ်လိုက်ရ။စုတောင်းပြောင်းလိုက်ရ။အော်ငါ့ဘော်မှာအသက်ရှည်ကြောင်းအနာကင်းကြောင်းစုမော်ကောင်းတောင်းတဲ့ဘွားကြီးရှိသေးတယ်။ဒီလိုဘွားကြီးမျိုးကိုထောက်ထားပြီးတော့ငါအကျင့်ဆိုးတွေပြင်မပဲဆိုပြီးတော့ဒေဥနိစီယဘယင်ကြီးကပြင်သွားပါတယ်ဗျာဒေဥနိစီယဘယင်ကြီးပြင်သွားပါတယ်ဗျာနော်ကဲအဲ့ဒါဆိုလို့ရှိရင်ခုနကဇတ်တော်ကိုပြန်ကောက်လိုက်နော်ဘယင်ကြီးရွှေနန်းတော်ပြန်ရောက်မနဲ့လဲကြာရောကြီးလာကန်ခေါ်အမတ်တွေကိုညတယ်မှာသူတွေ့ရတယ်တွေ့ကြုံတော်တော်စီဝေးမှာပြောပြငါဒါတွေ့ခဲ့တယ်ကွာတက္ကသိုလ်ပြန်ចောင်းသားတယောက်ရဲ့ဂတ်သေးသည့်ဂါထာစွန့်လိုက်ပုံများတော့တခိုးဓမြဘေးကလွတ်တဲ့ဟေးအဲ့ဒီဂါထာဟာအဲ့ဒါဆိုလို့ရှိရင်အဲ့ဒီဂါထာကျုပ်တို့သင်ယူမှဖြစ်